အားလုံးပဲမင်္ဂလာပါမင်္ဂလာပါခင်ဗျာခုမြေလေးတော်သားနဲ့တက်ပြီးဆုံးတဲ့အခါမှာသူအစ်စ်တမန်ရေးဆက်ပြီးကုန်းထားတဲ့ရွှေလက်တစုံဆိုတဲ့ရှင်လေးအားလုံးဆုပါမယ်ကဲညီကမောင်မတွေထိုးစံအတိုင်းပါဝင်လူတန်းဝင်ပြကြပါဦးတက်တဲ့နေပါကလေးဆွဲမယ်ဗျာဆိုင်ကျွန်တော်လည်းရပါစေရေတော့ဘောအော်ပါဘီရေတော့အော်ပါဘီ